Venezuela တရိတ်ဆိုင်ရုပ်တစ်ခုမှာလွန်ခဲ့တဲ့6လလောက်ကတရိတ်ဆိုင်အကောင်50လောက်ဟာအစာရေသာငတ်ပြတ်မှုကြောင့်သေဆုံးခဲ့တယ်လို့တရိတ်ဆိုင်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကောင်ဆောင်ကပြောပါရယ်အကြက်တဲဖြစ်နေတဲ့ Venezuela နိုင်ငံမှာအစာရေသာပြတ်လတ်မှုတွေဖြစ်ပေါ်နေပါတယ်။ကယ်ရီကွာအိုတရိတ်ဆိုင်ရုံမှာတရိတ်ဆိုင်လေးတွေကိုကျွေးဖို့နှစ်ပတ်စာရေးကမရှိတဲ့အတွက် VNN ဝက်ကြံသူတော်ယုံနဲ့အငှက်အချို့တည်ဆုံးခဲ့တယ်လို့တရိတ်ဆိုင်ကိုကြည်ကျက်တဲ့အသက်52နှစ်အရွယ်တရိတ်ဆိုင်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကောင်ဆောင် Malinese Foundation ရဲ့ပြောကြားချက်အရသိရပါတယ်။ VNN နိုင်ငံအနှံ့မှာဒုက္ခရောက်နေတဲ့အခြားတရိတ်ဆိုင်တွေလည်းရှိတယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်မသိဆိုအောင်ပါ